အားလုံးမင်္ဂလာပါ UK Match TV Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါဒါ Sorry Club အသင်းဖြစ်တဲ့ဒါအခုလက်ရှိမှာ Enasa တို့ ARLI တို့တစ်ဖက်က Asia Bat တို့ Ehala တို့ဒီဘယ်လိုပြောမလဲဒီ ARLI တို့တကယ်ထိတ်တန့် Club တွေအားလုံးကအခုလက်ရှိမှာကဘာကြိုကစားမတွေတောက်လျှောက်ခွန်နေတာပေါ့လေဒါပေမဲ့အခုလက်ရှိနေထားရ Saudi ရဲ့ Arabic Championship ပြိုင်ပွဲမှာတကယ်လူတွေအများကြီးဝင်နေတဲ့အသင်းတော်တော်များများ effective ဖြစ်ပြီးတော့သူတို့ကစားမတွေကို register လုပ်လို့မရတဲ့အချက်ဖြစ်နေတယ်။အဓိကတော့ရှင်းတယ်ဗျာ။ဟိုလော်တော့ကအင်နာစာကဒီမူဆာရဲ့ဒီအပြောင်းရွှေ့မှာဒီလောက်ခလာစာပြီးချိန်မှုအပါဝင်ပြီးချစ်ပြရမယ့်အကျိုးကြီးတွေတော်တော်များများကြံနေတာ။နောက်တစ်ခုက Saudi Club တွေမှာကျွန်တော်တို့ကအခုမှသာသိတာဗျာ။ Saudi Club တွေတော်တော်များများအခုဘာဖြစ်နေလဲဆိုတော့သူတို့ league ကိုအရန်ဖွံ့ဖြိုးတိုးတက်ချင်တော့အခုကျွန်တော်ဟိုတနေ့ကသတင်းတစ်ပုဒ်တွေ့တာဗောလေ။ဒီ Saudi Arabia ရဲ့တတိယတန်းလီပြိုင်ပွဲကိုလာကစားရင်ကိုတပတ်လောက်ခလာတာ American Dollar 4000ပေးမယ်4000ပေးမယ်တပတ်ကို4000နဲ့တစ်လကို16000ပေးပြီးတော့ Saudi တတိယလမ်းလီမှာလာကစားလို့ join လို့ရတယ်ဒါအခု Saudi Arabia ရဲ့ official website မှာသွားပြီးတော့ဘလုံးသမားတွေသွားပြီး apply လုပ်လို့ရပြီးတော့ Saudi လီမှာတပတ်ကို4000နဲ့ဒါဒီလောက်ခလာတာ16000ပေါ့ဗျတစ်လကို $16000ရမယ်အခွင့်အရေးနဲ့ Saudi မှာကစားခွင့်ရှိတယ်ဆိုပြီးတော့ဒါကန်လန်ထားတဲ့ offer တွေတောက်လျှောက်တက်နေတယ်အဲ့ဒါကဒပိုင်းဒါပေမဲ့အခုလောလောဆယ်မှာကမ္ဘာဘောလုံးပွဲချုပ် FIFA ကရောနောက် CAS လို့ခေါ်တဲ့ရဲဘက်ဆိုင်ရာအားကစားခုံရုံးကနေ Saudi Arabia Club အသင်းတွေကို transfer ban ရော register လုပ်ခွင့်ပိတ်ထားတယ်ကျွန်တော်ခုနပြောလို့ပေါ့လေဒီ Saudi ရဲ့ Newcastle ကိုပိုင်တဲ့ PIF ဆိုတဲ့ Public Investment Fund ဆိုတဲ့အဲ့public အဖွဲ့အစည်းကခုနပြောတဲ့ club အသင်းတွေကိုအဓိကပိုင်ဆိုင်ထားတာ Newcastle ကိုပိုင်ယူနာမက Saudi club တွေကသူက Enasa ကိုလည်းပိုင်တယ် Etihad လည်းပိုင်တယ် Asia Bat လည်းပိုင်တယ် Ehala လည်းပိုင်တယ်လေးသင်းပိုင်တယ်အဲ့ဒီထဲမှာအဲ့ဒီသင်းတွေအားလုံးရဲ့ပြဿနာကအစောပိုင်းတော့ကလို့လစာပေးချေတဲ့အပိုင်းတွေကစားမတွေရဲ့ဒါကြွေးကြံနေဒီကိစ္စတွေကိုဖြေမရှင်းနိုင်ခြင်း Karim Benzema တို့ Angolo Kanté တို့ဒီတစ်ဖက်ကဒီ AHDF ကိုပြောင်းနေတော့ Enasa ကိုပြောင်းထားတဲ့ Marcelo Brozovic တို့ Sako Fofana တို့ Alex Telles တို့ Ronaldo ရဲ့အသင်းမှာရော Benzema ရဲ့အသင်းမှာဒီကစားမတွေပါခွင့်မရှိဘူး။ဘာကြောင့်လဲဆိုတော့ FIFA ရဲ့ rules က FIFA ကအခုလောလောဆယ်မှာအိုက်ပြစ်ဒဏ်ချထားတယ်။ဆိုတော့ FIFA နဲ့ဒီ CAS ကဒီတရားရုံးကနေအခုလောလောဆယ်မှာအိုက်ပြစ်ဒဏ်တွေအားလုံး Saudi Club တွေအားလုံးနဲ့မှာ PIF ပိုင်တဲ့အသင်းတွေထဲမှာ ဒီဘယ်လိုမှာ PIF ပိုင်တဲ့အသင်းတွေမှာတသိန်းမဲ့လွတ်တယ်အဲ့ဒါက Ehala ပေါ့လေ Ehala ဆိုတာကစီလက်ရှိမှာ Saudi League မှာတန်190ကျော်ထိတုံးထားတဲ့အသင်းဖြစ်တယ် Karim ဒီ Angolo sorry Angolo ခံရအောင်ဖြစ်တယ်ဒီ Kylian Mbappe ကို Euro တန်း900လာစာပေးပြီးတော့ပြောင်းရွှေ့ကြီးတန်း300နဲ့ကန်လန်ထားတဲ့အသင်းဖြစ်ပြီးတော့ Messi ကိုလည်းခေါ်ဖို့ကြိုးပမ်းထားတယ်အခုပဲသူတို့အဲ့အသင်းက Melkon ကို Euro တန်း600နဲ့ Zenit Petersburg ကခေါ်ထားပြီဆိုတော့သူတို့ကအခုဒီ Ruben Neves ကိုခေါ်ထားတယ်ချိန်ထဲမှာကာလာဒူကူလီပါလေးကိုခေါ်တယ်။နောက်မီလန်ကိုဗစ်ဆာဗစ်ကိုခေါ်တယ်။အာလာဇာနာမီထိုဗစ်ကိုခေါ်တယ်။ခုနအခုနောက်ဆုံးနဲ့မဲလ်ကွန်ကိုခေါ်ပြီးကစားမ9ယောက်ကိုသူတို့တန်း192တန်းသုံးထားတယ်။အဲ့အသင်းကလွဲရင်ဂျန်နေသင်းတွေရီဂျစ်စာလုံးလို့မရဘူး။ဆိုတော့ရော်နယ်ဒိုရဲ့အသင်းမှာအင်နာစာမှာဒီပြောတဲ့ဒီအဲလစ်တဲလက်ရှိမယ်။ပြီးတော့ဘလူးဇိုဗစ်ရှိမယ်။ဆက်ခိုရှိမယ်။ကစားမ3ယောက်သလုံးရီဂျစ်စာလုံးခွင့်မပေးထားဘူး။အဲ့ဒါဆိုရင် Arabic Championship ကိုပြိုင်လို့မရဘူး။တစ်ချိန်တည်းမှာပဲ Asia Bat အသင်းမှာလည်းဒါကစားမတွေတော်တော်များများရှိသူ Etihad ကတော့အခုဆိုရင်ဒါဒီ Fabinho ရောက်လာတော့မယ် Angolo Kanté ရှိတယ်ပြီးတော့မှ Karim Benzema ရှိမယ် Jota ရှိမယ်တခြားအသင်းတွေပေါ့လေအခု Steven Gerrard တို့တခြားအသင်းတွေတော်တော်များများကလွတ်တယ်။အခုလောလောဆယ်မှာပိတ်ခံရတဲ့3သင်းက Enasa ရဲ့ဒီ Etihad ရဲ့ Asia Bat ရဲ့ Asia Bat ကတော့အခုထိတ်တန့်ကစားမတွေမရှိသလောက်ပဲ။ဆိုတော့အဓိက Benzema တို့ဘန်ဇီမာတို့အန်ဂိုလိုကန်ဒီတို့ဒါဒီစားမတွေဒါတော်တော်များများကသွားခွင့်မရှိဘူးပြိုင်လို့မရဘူး register လုပ်လို့မရှိ Arabic Championship ပြိုင်ပွဲရဲ့ဒါ register လုပ်ခွင့်ကို FIFA ကပိတ်ထားတယ်ပြဿနာတွေကိုအကုန်ဖြေရှင်းပါအဲ့လိုဖြေရှင်းပြီးရင်တော့ငါတို့ပြန်ဖွင့်ပေးမယ်ဒါလက်ရှိမှာ breaking news ပေါ့လေ FIFA ကကစားမတွေ register လုပ်ခွင့်ကိုဒါဒီ Saudi Club အသင်း၄သင်းကို၃သင်းကိုပိတ်ထားတာဖြစ်တယ်ဒီနေရာမှာ Real Madrid တို့ဒီ Firmino တို့ Mandy တို့တစ်ချိန်တည်းမှာပဲဒီဖြစ်တဲ့ဒီဟို Alassane Maximan တို့အသင်းပြတ်တာဖြစ်ဒါပေမဲ့သူတို့အသင်းကလည်းပြတ်တာဘာဖြစ်နေလဲဆိုအဲ့အသင်းကလည်းအခုလောလောဆယ်မှာအသင်းက register မလုပ်ထားဘူးအသင်းက register လုပ်ထားမှာသူတို့အသင်းရဲ့ပြတ်တာဟုတ်ဘာဖြစ်နေလဲဆိုနီးပြမရှိဘူးကစားမတွေ local ကစားမမပါဘူးပြီးတော့မှ Mares နဲ့ဒ
ဒါမက်ဆီမန်စိတ်မက်ဆီမန်ရဲ့ဒီကိုလည်းအခုတည်းကမကြည်ကြနဲ့တို့ကလည်းပြဿနာတွေဖြစ်နေအခုချိန်ဒီဟိုကလပ်ရဲ့ official sponsor မရှိသေးဘူးဟိုဂျာစီကအိုက်သင်းကလည်းအာလီသင်းကလည်းပြဿနာတွေနဲ့ဒါမဲ့အခုလောလောဆယ်မှာတော့ရော်နယ်ဒိုရဲ့အသင်းရဲ့ဘန်ဇီမာရဲ့အသင်းရဲ့ဒီနှစ်သင်းကတော့အဓိက register လုပ်လို့မရဘူးလို့ဖော်ပြထားပြီး FIFA ကသူတို့ကိုဘန်ထားလို့ဘလို့ဖြေရှင်းမလဲဆက်ပြီးစောင့်ကြည့်ရမှာပါအားလုံးကျေးဇူးတင်ပါတယ်